ကထိခိုက်ဒဏ်ရာရသူတွေကိုဆေးဝါးကုသပေးတဲ့တရုတ်နိုင်ငံကဆေးရုံတရုံနဲ့လောက်ကင်တိုက်ပွဲတွေကိုကိုကဲညွှန်ကြားတဲ့ဖုန်ကြားရှင်နေထိုင်တဲ့ဟိုတယ်တစ်လုံးပုံကိုလည်းပြသထားပါတယ်ဒီကိုကန့်နယ်မြေဒေသကိုအုပ်ချုပ်တာဒီကိုကန့်ကိုပိုင်အုပ်ချုပ်ခွင့်ရအစိုးရအုပ်ချုပ်နေတာကိုကန့်လူမျိုးတွေကအုပ်ချုပ်နေတာဒီနေရာကိုသူကပုဂ္ဂိုလ်ရေးရလာပြီးသူဒီမှာခေါင်းဆောင်လုပ်ချင်တာပြည်သူလူထုရဲ့ဆန္ဒရရွေးချယ်တင်မြှောက်ထားတဲ့သူသူကလာတိုက်တာဒါကြောင့်ကျွန်တော်တို့အချုပ်ချာလို့ပြောတာအစိုးရရဲ့အစိတ်ပိုင်းတရဖြစ်နေဒါကိုသူတို့လာတိုက်တာဒါကျွန်တော်တို့အချုပ်ချာလာကိုလာတိုက်တာပဲဒါကိုကျွန်တော်တို့အထိခံလို့မရအောင်တော့ဒီအဖွဲ့ဒီဘာအဖွဲ့လဲဆိုတော့စဉ်းစားကြည့်တော့ဆက်ဆံတင်တယ်လားမဆက်ဆံတင်တယ်လားနော်ဦးဖုန်ကြားရှင်ဟာနိုင်ငံတော်အစိုးရကလူငင်းချမ်းသာခွင့်နဲ့မိုင်းလားဒေသမှာအခြေစိုက်နေထိုင်ခဲ့တာကြောင့်မိုင်းလားအဖွဲ့မှာလည်းတာဝန်ရှိတယ်လို့ပြောပါတယ်မိုင်းလားကဦးဆိုင်လင်းရသူ့ရဲ့တမက်ပေါ့ဆိုတော့သူ့တမက်ကနေပြီးတော့အဲ့ဒီမှာလက်ခံထားလိုက်တယ်ပြီးတော့2နှစ်လောက်ကြာတဲ့ခါကျတော့ခုနကစာလေးရေးပြီးတော့နိုင်ငံတော်သမ္မတကြီးစီကိုတနာခံတာပေါ့လေနိုင်ငံတော်သမ္မတကြီးကလည်းတိုင်းရင်းသားစည်းလုံးညီညွတ်ရေးကိုရှေ့ပြီးတော့သူ့ကိုဒီထဲမှာလုံငင်းချမ်းသာခွင့်ပေးလိုက်တာအဲ့ဒီမှာနေတာပါလက်ရှိလေဒီမှာပဲရှိနေတယ်ဆိုတဲ့သတင်းရတယ်ဒီနယ်မြေမှာပဲသူစိတ်ရင်အားတွေတိဆောက်တာဒီနယ်မြေမှာပဲလူတွေစုတာဒါနဲ့ပတ်သက်လို့ကတော့ဘာပဲပြောလေမိုင်းလားအဖွဲ့မှာတောင်းရှိနေတာပေါ့ဒီတောင်းနဲ့ပတ်သက်ပြီးဦးဆိုင်လင်းလည်းတောင်းယူရမှာပေါ့ကိုကန့်ကိုပိုင်အုပ်ချုပ်ခွင့်ရဒေသမှာစစ်အုပ်ချုပ်ရေးကြေညာထားပြီး3လအတွင်းအခြေအနေပုံမှန်ဖြစ်အောင်ကြိုးပမ်းသွားမယ်လို့ကြေညာထားပါတယ်ရှင်